αδυναμούμε από μου ηλίνο και αδυναμούμε μου ηλίνε. Αλλιώ η αίμα. Νονι! Ομαέα, μου συνδεύει. ကျွန်တော်ခုရောက်နေတဲ့နေရာကတော့ကျွန်တော်ဘန်ကောက်မှာရောက်နေရတယ်မဟုတ်ပါဘူးပတိယကန်းကြီးမှာရောက်နေရတယ်မဟုတ်ပါဘူးကျွန်တော်ခုရောက်နေငွေဆောင်ကန်းကြီးရဲ့နိုင်မကကိုရောက်နေရပဲဖြစ်ပါတယ်ကဲတော့ဒီမှာပါရရှိမယ်ဆိုတော့ကျွန်တော်အဲ့ဒီလိုက်ခဲ့ပြီပါဦးမြတ် come on ဘန်ကောက်နိုင်မကကိုရောက်သွားတဲ့ vibe မျိုးရတယ်ဒီဘေးမှာလဲဆိုင်တွေကတော့အစုံပဲဒီမှာအထောင်းဆိုင်အစုံရှိတယ်ပင်လယ်ဇာဆိုင်တွေလည်း အဆုံရှိတယ်ဒီနေ့ကပင်လယ်ဇာရဲ့စားတာများတော့ကျွန်တော်ဒီမှာစားမယ်ဒီနေ့ဘာကလေးတစ်လုံးတော့သူကတော့ဒီမှာတော့ဘာကတစ်လုံးကို9တောင်ဟုတ်တယ်နော်9တောင်ပေးရပေါ်တော့ဒီမှာကျွန်တော်စောင့်နေတာကျွန်တော်လက်ထဲမှာတော့ဒီမှာအဆက်3တောင်ယူလာရပြန်ချက်ကြော်ကတော့သူကအသေးဆိုရင်တတော်3တောင်နဲ့နည်းနည်းဟိုလိုကြီးတဲ့ဟာဆိုလို့ရှိရင်9တောင်ပေါ့နော်ဒါပေမဲ့ကျွန်တော်ကြည့်အနေထားအရင်မှာ final အတွက်ကျွန်တော်ဘာကတော့ကျွန်တော်မှားတာနည်းနည်းရအောင်ဒီလိုပါအဲ့မို့ဒီမှာလည်းမိုက်တယ်ဗျာခဏလေးရ ကန်းကြီးမှာရောင်းတဲ့ပစ္စည်းတွေဒီကောင်တွေကမကြည့်မလားတကယ်တမ်းတော့ဒီမှာကတော့ဒါကန်းကြီးရောင်းနေတာဖြစ်တဲ့အတွက်ကတော့ဒီ seafood နဲ့ပတ်သက်တဲ့အစားအသောက်တွေပိုများပါဘောနော်ဒါပေမဲ့ကျွန်တော်အရှိနှစ်ရက်လုံးမှာကျွန်တော် seafood တွေကိုကျွန်တော်ပိုးစိုးပတ်စပ်နင်းကန်လူအမြင်ကန်လောက်ကျွန်တော်စားပြီးသွားပြီအဲ့တော့ဒီနေ့မှာကျွန်တော် seafood ထပ်စားဖို့ကျွန်တော်စိတ်အချိန်နဲ့အဆင်မပြေဘူးပေါ့နော်ဒါလေးစားမယ်ဗျအိုင်စခရီးမ်ဘယ်လိုရောင်းလဲ ဒီကဲမိုးရလေးတောင်ပါဒီစိုက်သေးတဲ့3တောင်ပါဘာရတာရရှိလဲမလို့ရမယ်ချောကလက်ရမယ်မိုးချောကလက်ရောရတယ်စတော်ဘယ်ရီရမယ်ပိန်းရမယ်ပါဆိုင်ကောနို့ရအဲ့ဆိုဟိုနို့ချောကလက်ရောပေါ့ဟုတ်โอเคသန့်ကျူโอเคဟုတ်ကျေးဇူးပါကျေးဇူးပါကိုအများကြီးရအောင်ပါစေကျေးဇူးပါဗျာထိုင်စားဖို့ခုံရွေးရမယ်ဒီခုံလေးမှာထိုင်စားလိုက်မယ်နော်ကဲကျွန်တော်ခု ဒီကမိုးရှိရပဲအိုင်စခရီးရှိရဟွန်းဘာကဆွဲပြီနော်ဒါကဆိုးအောင်ဆိုးပြမွေးဆောင်မှာတော့9တောင်ပေါ့နော်လူထဲမှာစားမယ်ကျွန်တော်3တောင်9တောင်ပဲရှိရပါဘူးအဲ့ဒါကိုရှိရဟွန်းဘာကနဲ့အိုင်စခရီးနဲ့ကွက်တီးပဲကင်မဲကင်တော့မစားနဲ့ဒီကမိုးလေးသွားလို့အောင်မယ်ဒါရင်စားရအောင် ငါမလို့တခုတော့လိုအပ်ချက်ရှိပါတယ်ကျုံပါဦးရငါရေမို့လို့အကုန်လုံးကျုံမပါဘူးအဲ့ဒီကောင်မမိုက်ဘူးအဲ့ကောင်စားနေရောပေးတာအကုန်တော့မကျွန်တော်ရည်ကဲကျွန်တော်စားပြီးတော့ပြင်တော့ကိုစားတဲ့အမိုက်လေးကိုကောင်ကဒါပဲယူသွားနော်ပြီးလို့ရှိရင်အမိုက်ပုံးတွေပြစ်လိုက်နော်ဒါပဲအော်မမိုက်ပုံးအောင်မှာသွားပြစ်လိုက်အမိုက်ပုံးလားပန်းလားတော့မသိဘူးဗျ เนาะဒါပေမဲ့အဲ့လိုဒီတိုင်းမထားခဲနဲ့ပေါ့ပြောချင်တာကဲအစပိတ်အနေနဲ့ရောကျွန်တော်ရေခဲမုတ်ပဲထပ်စားမှာဒါပေမဲ့ခုနရေခဲမုတ်လို့တော့မဟုတ်ဘူးတော့ရေခဲမုတ်လိုက်ပေါ့နော်ဟိုမှာတာတာကျေမင်္ဂလာပါဖိုင်ရတယ်တည့်ရွက်ကွာလောက်တည့်ရွက်အာဟုတ်ကဲညဆားကြည့်ပါတည့်ရွက်တည့်ရွက်ဒီအိုက်စခရီးလေးပေါ့နော်လောက်ဖို့ဒီမှာလောက်နေပြီအားရအောင်ငါကန်တာကိုလည်းကြာဆောက်ပစနာတက်အားတော့ဆွ
哟，你那溜了，你那烫了。哎呦，抓紧路跑了啊！对了，路捡路嘛呀！啊的！你谁来着？这地方了，那就那一杯雷棒，那第一滴呢，漏的第一滴 ice cream roll 的啵，地方里要得跨过牙龙要嘛的。对的。啥嘛逼？这地里面 ice cream 漏的十里，唯有就那说的那，就那吃饱光的，不要来唯有哑巴的，那个不要来吧，就那么哑巴不呢？那个小彪呢？要你牙龙，对吧？然后这汤小呗，嘛 ，ice cream 六已经甩起来，你刚刚说这那也打扰忙说的呢，你刚甩在的，买的，然后等我 100% 让我们买，让我买的，这些的也打，
ချိုးချင်လေးကိုမှမှုမွေးလေနော်တဲ့သီးတဲ့သီးနဲ့မှုမွေးလေနဲ့ဒါရက်ရှဲအိမ်မိုက်တာအီပြေဝဲကဲဆိုကျေးဇူးပါညီလေးအများကြီးအောင်ပါစေကဲအခုကတော့ကျွန်တော်ကဘန်ကောက်မြို့မှာလည်းမဟုတ်ဘူးပတ္တယမြို့မှာလည်းမဟုတ်ဘူးမြန်မာနိုင်ငံရဲ့ငွေဆောင်ကမ်းခြေမှာတရှိတဲ့ဒီနိုင်မကလေးမှာလာရောက်စားရပဲဖြစ်ပါတယ်ဒီမှာတော့အခုကျွန်တော်စားခဲ့သလောက်ဆိုလို့ရှိရင်တော့မြန်မာငွေ3,000လောက်ပဲကြာရယ်ကွာအဲဒါကတော့ကျွန်တော်ပင်လယ်စာရီမစားလို့ပေါ့နော်ပင်လယ်စာရီကကျွန်တော်အရှိနေမှာစားပြီးဆိုအခုကတော်တော်ကြီးကိုပင်လယ်စာဆိုရင်မကြည့်ချင်တော့ဘူးအဲအကြောင်မို့ကျွန်တော်တခြားဟာလေးကျွန်တော်ပတ်စားခဲ့ရပါဘူးအဲတော့နောက်ဘက်နောက်ပိုင်းနေမှာကျွန်တော်ဘလို့ဆိုင်နေဘလို့နေရာတွေဘလို့အစားတောက်တွေကိုထပ်ပြီးတော့သွားစားအောင်လဲဆိုတာဆက်ပြီးတော့စောင့်မျှော်ကြည့်ရှုပေးကြပါအောင်များကြည့်ရှုပေးကြရအရောက်စီတိုင်းအထူးပဲကျေးဇူးတင်ရှိပါတယ်ဗျာနောက်ပိုင်းမှာပြန်ဆောင်ကြမယ်ဘိုင်ဘိုင်